Come on, come on, come on. The tenth of the Manduram, the town Jagam, which is not yet seen in Iowa. Oh,
ဝေကုန်ကြကြလေဒီကံပြီးတော့နေပါဦးပြပြတူတူကြကြပြီဒီသားတွေအမရဆုံးမလာပြရမယ်ဟောဒါနာဦးတာနာဆင်းရကြောင်းကိုဆင်းရကြတယ်နေပြပြပန်းတဲ့ဘက်မှာအင်းလေးပြောင်းပြီးတော့လူနာနိုင်ပါလိမ့်ဒီနေရာဒီသားနာရေးတဲ့ဦးရေးတဲ့တန်းရောက်ရင်နေပန်းချင်းစက်ကမှာလေးကားတဲ့ပေါင်း600နဲ့ဆက်ကူးတွေကိုရေးတဲ့သားမလေးကတူတူသောကပြတ်တယ်ပါဒီနေရာဒီသားနာရေးတဲ့ဦးရေးတဲ့တန်းဆိုတော့လည်းရောက်ရှိရပါသည